ဟုတ်ပါပြီမင်္ဂလာပါအခုရဲ့ channel ကနေပြန်တက်ဆက်လိုက်ပါတယ်အဒီနေ့ရဲ့knowledge sharing season ကနေပြန်တက်ဆက်ပေးသွားမှာတော့2019ခုနှစ်မှာ youtube ကနေဝင်ဝင်အများဆုံးရရှိခဲ့တဲ့ရှင်းနှစ်အရွယ်ဂျူပါလီအကြောင်းကိုတက်ဆက်ပေးသွားမှာဖြစ်ပါတယ် ဒါလေးမပြောပြခင်ပါခုရဲ့ channel ကို subscribe link ထားပေးဖို့ပြောချင်ပါတယ် ပြီးလို့ရှိရင် channel ရပါတော့တင်သမားဗီဒီယို video အားလုံးကိုတွေ့ရအောင်လို့ဘေးနားဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့ပြောချင်ပါတယ် 2019ခုနှစ်မှာယူကျွားနေဝင်ငွေအများဆုံးရရှိခဲ့တဲ့ရှင်းနှစ်အရွယ် youtuber လေးရဲ့နာမည်ကတော့ Ryan Khaji လို့ခေါ်ပါတယ် YouTube channel လေးကတော့ Ryan's World ဆိုတဲ့ YouTube channel လေးဖြစ်ပြီးတော့သူကဒီ channel ကနေ dollar ပေါင်း 26 million ကိုရရှိခဲ့ရဖြစ်ပါတယ် Oh my god ဒါမကတည်းကသူက 2018 ခုနှစ်မှာလဲ YouTube ကနေပြီးတော့ဝင်ဝယ်အများဆုံးရရှိခဲ့တဲ့သူရဲ့စာရင်းထဲမှာလဲပါဝင်ခဲ့ပါသေးတယ် channel ရာဆိုရင် 2015 ခုနှစ်မှာ Ryan Tries Review ဆိုတဲ့နာမည်နဲ့စတင်ခဲ့ပြီးတော့နောက်ပိုင်းမှာတော့ Ryan Swall ဆိုတဲ့နာမည်ကိုပြောင်းလဲခဲ့ပါတယ် Ryan ကသူ့ရဲ့ channel မှာဆိုရင်သူကစားတဲ့အရုပ်လေးတွေရဲ့ unboxing လုပ်တဲ့ video လေးတွေပြီးတော့ review လုပ်ထားတဲ့ video လေးတွေကိုလည်းတင်လာပေးရဖြစ်ပါတယ် Get ready for the spoon challenge. Whoever flips the spoon. Challenge starts now. Alright, I'm here. ဇာဇီယာလေးတွေရဲ့ကစားနည်းလေးတွေကိုလည်းသူအဗီဒီယိုလေးတွေနဲ့ရိုက်ပြီးတော့နေ့တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်။နောက်ပြီးတော့သူရဲ့ ကြမ်းမလို့သူရဲ့ channel ရာဆိုရင်ကလေးလေးတွေနဲ့ကလေးရှိတဲ့မိဘတွေအကြည့်များကြတဲ့ channel တစ်ခုဖြစ်ပါတယ်။သူရဲ့ channel ကို subscribe လုပ်ထားတဲ့သူပေါင်း 22.9 million ရှိပြီးတော့ကြည့်ရှု viewer ပေါင်းကတော့ 34 billion ရှိပါတယ်။သူရဲ့ popular ဖြစ်တဲ့ video တစ်ခုချင်းစီရာဆိုရင်တော့ကြည့်ရှု viewer ပေါင်း 1.9 billion အထက်မှာရှိတာဖြစ်ပါတယ်။နည်းနည်း viewer မဟုတ်ဘူးကိုရင်းတခြားစီပဲ။ သူရဲ့ channel မှာလူကြည့်အများဆုံး video တစ်ခုကတော့ Hook a challenge ဆိုတဲ့ video လေးဖြစ်ပါတယ်။ဒီ video ကဆိုရင်တော့သူက 2018 ခုနှစ်မှာတင်ခဲ့ပြီးတော့ကြည့်ရှုသူဦးရေပေါင်း 1.9 million ရှိခဲ့တာဖြစ်ပါတယ်။နောက်ပြီးတော့ဒီ YouTuber လေးကဆိုရင်သူရဲ့ကိုယ်ပိုင် try brand တစ်ခုကိုလည်းတည်ထောင်ခဲ့ပါသေးတယ်။သူရဲ့ဒီ brand မှာဆိုရင်ကလေးတွေအတွက်ကစားစရာလေးတွေပေါ့နော်ပြီးတော့ slime လေးတွေပြီးတော့အယုတ်ကားလေးတွေနဲ့ကလေးတွေအတွက်အဝတ်အစားအသုံးဆောင်လေးတွေကိုလည်းထုတ်လုပ်ခဲ့ရဖြစ်ပါတယ်။ 2019 ခုနှစ်ဧပြီလမှာဆိုရင်တော့ကလေးလေးတွေအတွက်ရုပ်သံလိုက်ဖြစ်တဲ့နီကယ်လိုရီယံရုပ်သံလိုင်းကနေပြီးတော့ Ryan's Mystery Play Date ဆိုတဲ့ program လေးကိုစပြီးတော့ထုတ်လွှင့်ခဲ့ပါတယ်။ဒီ program show လေးမှာဆိုရင်တော့ Ryan နဲ့သူမိဘတွေနဲ့ကစားတဲ့ပုံလေးတွေ challenge လုပ်တဲ့ပုံတွေပြီးတော့ကစားစရာတွေကို unboxing လုပ်တဲ့ပုံလေးတွေကို live action series အနေနဲ့ပေါ့နော် ပြသခဲ့တာဖြစ်ပါတယ်။ဒီ program show လေးဟာဆိုရင်လောလောဆယ်မှာတော့အပိုင်း 33 ပိုင်းပါဝင်တဲ့ series နှစ်ခုနဲ့ထုတ်လွှင့်ပြသခဲ့ပြီးတော့သူရဲ့ဝင်ငွေကဆိုရင်လဲ 22 million dollar ကနေပြီးတော့ 26 million dollar အထိကိုတိုးမြှင့်သွားတာဖြစ်ပါတယ်။ MBC နဲ့ interview တစ်ခုမှာဆိုရင်တော့ Ryan ကသူရဲ့ video တွေဟာရေးရပြီးတော့ entertainment ဖြစ်တဲ့အတွက်လူကြည့်များတာဖြစ်မယ်လို့သူကပြောကြားသွားခဲ့ပါတယ်။ Ryan ကသူ့ရဲ့အသက်သုံးနှစ်ခရဲကနေ YouTube မှာဗီဒီယိုတွေလုပ်နေခဲ့ပြီးတော့ကြီးလာတဲ့အခါမှာဆိုရင်လည်း game developer တဦးဖြစ်ချင်တယ်လို့ပြောသွားခဲ့ပါတယ်။ဒီလိုတကယ်ရွေနဲ့အဲမီလီယံနာဖြစ်နေရဆိုတာကတော့ကိုယ့်ရဲ့အတွက်ကတော့အားကျစရာကောင်းပါတယ်။ဒါ
ဒီ video လေးကိုကြည့်နှစ်တက်မယ်ဆိုရင် like and share လေးလုပ်ပေးဖို့ပြောချင်ပါတယ်ပြီးတော့ ခုရဲ့ channel ကိုလည်း subscribe လေးနဲ့လုပ်ထားပေးဖို့ပြောချင်ပါတယ်နောက် video တွေမှာတွေ့ကြပါမယ်